တက္ကသိုလ်ဘောလုံးသမားဘွားကနေနာမည်ကျော်ဘောလုံးသမားတူဖြစ်ခဲ့သူတက္ကသိုလ်ဘောလုံးသမားဘွားကနေနာမည်ကျော် professional ဘောလုံးသမားတူဖြစ်လာဖို့ဆိုတာလွယ်ကူတဲ့ကိစ္စမဟုတ်ပါဘူးဒါပြင်ကမ္ဘာအကောင်းဆုံးဆိုတဲ့ထိပ်သီးလေးမှာကိုယ်တွေတွင်းပြီးတော့အသင်းကြီးတွေကိုအလိုမကျတဲ့ဘိုမားဖြစ်အောင်လုပ်နိုင်ဖို့ဆိုတာပိုလို့တော့မှခက်ခဲနိုင်တာဖြစ်ပါလိမ့်ဒီလိုခက်ခဲမှုတွေကိုဖျက်ချော်ပြခဲ့တဲ့သူကတော့ဇင်ယောတင်းရဲ့တောင်မန်တိုက်စစ်ဆောင်မလေးမီတိုမာဆိုတဲ့အာရှသားကျယ်ပွင့်လေးပဲဖြစ်ပါလိမ့်တက္ကသိုလ်ဘောလုံးသမားဆင်ကာလေး professional ဘောလုံးလောကကိုရောက်ရှိလာတဲ့အာရှသားလေးဟာကျန်တဲ့ခေဘောလုံးလောကမှာအာရှသားတွေမညံ့ဘူးဆိုတာခြေစွမ်းကောင်းနေတဲ့တတ်သိပြထားနိုင်ကြတာဖြစ်ပါလိမ့်။မီတိုမာဂျပန်နိုင်ငံစူကူဘာဆိုတဲ့တက္ကသိုလ်ရဲ့ကျောင်းလက်ဝေးစဉ်တင်မှာဘောလုံးသမားဘွားဖြစ်နေစားပြုခဲ့ပြီးတဲ့နောက် J League Club Kawasaki Frontin တင်ကို2018-19ဘောလုံးရာသီမှာသူ့ရဲ့ပထမဆုံးခြေလှမ်းနေတဲ့ပြောင်းရွှေ့ကစားခဲ့တာဖြစ်ပါလိမ့်။ Kawasaki Frontin တင်မှာတော့မီတိုမာ200သီအတွင်းပွဲပေါင်း60ကျော်ကစားပေးခဲ့ပြီးတော့ဂိုး30အထိထူးချဲ့ပလန်နဲ့ခြေစွမ်းပြပြီးတော့ဂိုးရီဟူဇက်တိုက်သွင်းပေးနိုင်ခဲ့တာဖြစ်ပါလိမ့်။ဆာမူရိုင်းမြေမှာခြေစွာနေတဲ့မီတိုမာကိုကြီးညိုလာတဲ့ပရီးမီးယားလိဂ်ကလပ်ဇင်ယောတင်းဟာ2021ဩဂတ်စ်လမှာတော့လင်းနစ်စာချုပ်နဲ့ခေါ်ယူခဲ့ပြီးဘယ်ဂျီယံထိပ်သီးကလပ် Union SC တင်းကိုတရားသည့်အငှားပြန်ချထားခဲ့တာဖြစ်ပါတယ်။မီတိုမာခေါ်ယူပြီးတဲ့နောက်ဥရောပဘောလုံးမျက်နှာစာမှာတရားသည့်ကြားအတွေ့အကြုံယူဆခဲ့တဲ့လောက်ရက်ဟာဇင်ယောတို့တမန်ကန်ခဲ့တယ်လို့ပြောလို့ရခဲ့ပါတယ်။မီတိုမာဆိုပါဘယ်ဂျီယံလိမှာပွဲပေါင်း29ပွဲကစားပြီးတော့ရှစ်ဂိုးတိုင်ပင်နိုင်ခဲ့တာဖြစ်ပါတယ်။ဒါကြောင့်ထိုစဉ်ကနီဗာဂရီယန်ရဲ့ဇီယောတင်းဟာဘယ်ဂျီယံမှာနေအေးပြီးတော့ခြေသွင်းနေတဲ့ကီမိုချီပြည်ကမီတိုမာကိုကြီးညိုလာပြီးတော့ကူလီထပ်မငှားတော့ပဲအသင်းစီကိုလာအောင်ပူပေါင်းစေခဲ့တာဖြစ်ပါလိမ့်။မီတိုမာဇီယောတင်းရဲ့ယာသီစပွဲတင်တွေကိုရန်ကုန်မှာပဲထိုင်ကြည့်နေခဲ့ပြီးတော့မင်းတပိုင်းတချို့သာလူစားဝင်စားခွင့်ရရှိခဲ့တာပါ။နီဗာဂရီယန်မရှိတော့တဲ့နောက်ပိုင်းမှာမီတိုမာဇီယောတင်းရဲ့လူစင်းမှာအပူတပြင်းနဲ့နေရာတနေရာရလာခဲ့ပြီးအပြာမေတို့တင်းတဲ့ပွဲစဉ်မှာပထမဆုံးချိန်ဖြစ်ပွဲရက်စားပါဖြစ်တဲ့ကစားခွင့်ရခဲ့ပါလိမ့်။အဆိုပါပွဲတင်မှာတော့မီတိုမာပါဝင်တဲ့ဇီယွန်အသင်းဟာဆီယောင်းဂရီယန်အသင်းကိုပေးတန်နဲ့အိမ်ခေါ်ပြီးတော့ရိုက်ပြခဲ့တယ်လို့ဂျပန်လေးနေနဲ့လည်းအတန်ပေးပြီးတော့ဟန်အီပြကဂိုးပန်ရီမှုတစ်ချိန်ကိုပြုတ်လုပေးနိုင်ခဲ့တာဖြစ်ပါလိမ့်ဂျပန်ဂရုံးနှုတ်တိုင်းပြီကဆိုတော့အကျုံးကောင်းမှန်းတည်သွားတဲ့ဇီယွန်အသင်းဟာနောက်ပိုင်းပွဲတင်မှာဒီကကစားမအနေနဲ့မီတိုမာကိုပဲစတိုက်အုံပြလာခဲ့ပြန်ပါလိမ့်မီတိုမာရဲ့တူဝါယုံရတဲ့ဂိုးသွင်းဆွဲနေကြောင့်ဝင်ပလွေအသင်းဟူးဆေမန်ကြီးအာစနယ်လရနီလီဗာပူးတို့နဲ့ပွဲတင်မှာဇီယွန်တို့ပွဲဆက်အောင်ပွဲတွေဆက်နိုင်ခဲ့တယ်လို့အသင်းကြီးမှဇီယွန်စိတ်ချတဲ့မကင်းမှုဆိုတာကိုတတ်သိပြခဲ့ပါလိမ့်ဒါကြောင့်မီတိုမာဇီယွန်တို့ရဲ့မရှိမဖြစ်ပွဲထွက်ကစားမတူဖြစ်လာခဲ့ပြီးသူအနေနဲ့အသင်းအတွက်ပြိုင်ပွဲဆုံးမှာ10ခုထိသွင်းပေးနိုင်ခဲ့တာဖြစ်ပါတယ်။လက်ရှိအသီးကမှအသင်းကိုပြန်လည်ရောက်ရှိလာခဲ့တဲ့မီတိုမာရဲ့ဆွမ်းဆောင်ရည်ဟာပရီးမီးယားလိဂ်ထိပ်တန်းကလပ်တွေအတွက်တော့ခက်တွေးစီခဲ့ကြသလိုအထူးသဖြင့်လရနီ၊စိုက်ကားဂိတ်အပြာမင်စားတဲ့အသင်းကြီးတွေအနေနဲ့သတင်းကြီးတွေရဲ့မီတိုမာတို့ဖွဲ့နဲ့ရင်ဆိုင်နေရာတို့မှာဇီယွန်ကုန်းကုန်းဆိုတဲ့ပွဲကိုမကြာခဏခံယူခဲ့ရတာဖြစ်ပါတယ်။မီတိုမာရဲ့ကာလာစီကတန်ကြီးဟာပေါင်နှစ်တန်းကျော်သာရှိပေမဲ့လက်ရှိမှာသူ့ရဲ့ခြေစွမ်းနေရာတန်းရာချီပေးရတဲ့တိုက်စစ်ကစားမကြီးထက်တောင်မှဒါလိုနေခဲ့တဲ့ဆိုတာညင်းစရာမရှိပါဘူး။မီတိုမာရဲ့ဆွမ်းဆောင်ရည်တွေကလည်းဇီယွန်တို့တင်တဲ့တမိုင်းတစ်လျှောက်ပထမဆုံးဥရောပဝင်ခွင့်ရရှိခဲ့တဲ့နေရာမှာအဓိကကျခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်နေရာဒီပြောင်းရွှေ့ဈေးကွက်မှာမီတိုမာကိုကြီးညိုလာတဲ့ထိပ်သီးကလပ်အသင်းတွေဟာဒီကိုလာဆိုပြီးတော့ပြိုင်ဆိုင်ကမ်းလှမ်းမှုဆိုင်းပြေးနေကြတာပဲဖြစ်ပါတယ်။အိမ်မက်တွေအိမ်မက်တွေဖြစ်လာတဲ့ကီမူချီပီကဂျပန်လိတွက်တော့တမိပေါက်တယောက်ထုံးဆိုသလိုဂိမူရုကွင်းလဲလူအောင်ရှင်ဂျီကာကာဝါနောက်ပိုင်းပရီးမီးယားလိမှာရည်စားရှိသလိုမျိုးလောကီကကောက်လာတဲ့နောက်ထပ်အကြံများတဲ့ဂျပန်သားဖြစ်မှတ်ကြောက်တင်နိုင်ခဲ့တာပဲဖြစ်ပါတယ်။ဂျပန်လိနေတဲ့ဇီယွန်မှာထင်ပေါ်နေတဲ့အသင်းကြီးတိုင်းကိုဒုက္ခဆက်ပေးနိုင်မလား။ဒါမို့ထိပ်တန်းကလပ်ကိုပြောင်းရွှေ့သွားနိုင်လားဆိုတာကိုကွန်မန့်မှာမှတ်ချက်ပေးကြကြပါဦး။ဒါကြောင့်ဒီနေ့မှာ19သင်းပရိသတ်တွေကြီးညိုလာတဲ့မီတိုမာရဲ့အကြောင်းကိုတင်ကြတဲ့ဖုတ်ဘောရှိုးနဲ့ရွှေဘောလုံးပရိသတ်များတို့တင်ဆက်ပေးကြတာဖြစ်ပါလိမ့်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။